Open Studio. ตามแม้ตาพี่แล้วจนเราเนี่ยมาโฟกัสกูจนเราแบนแล้วสาวเนี่ยนี่ไปจนเราโหช่วยเลยไหมเนี่ยเนาะไม่สุดเลยเนี่ยเราก็ใจเด็กกูโฟกัสป่ะเนาะไฟส์กูจนเราช่วยเลยไอ้เทียนนี่มาบาดังกล้ามเลยน่าดองเจ้า ให้กันเลยจนเราอยู่เลยนะโอเคไอ้เราจนเราไปทำเอาโซนนี่เนี่ยเราจนเราเอฟเฟกต์มาเติมในดีไซน์เบอร์แอปในดีไซน์มาลุลุยามะที่เราไปดูไซน์มาลุลุยามะหาดีที่กูจนเราเห็นสรุปยังไงไอ้เราจนเราก็ตู้กูไปอยู่สวยทั่วไปด้วยอาศัยดีตรงนั้นกูในเมื่อเป็นจูบลีเกย์เราเลยไหมนะจูบลีเกย์จนเราฮาร์โมนีนักนั่นไลน์ลงมาเพื่อเดี๋ยวจูบลีเกย์กูนักคู่เราเลยไหมนักคู่เราไปวาลุชี่ยังได้ยังเราจนเรา มาลูดีนะจนเราสั่งไปเปียสอจนเราดูดูรีไปเราเลยไหมนะปีวายจนเราลูบลีแปดหาเลยลูบมาแปดเลยยาเลยไม่สุดเลยใจตัวเลยยาโอเคไอ้เราจนเราไปทำเอาโซ่ดีมาฮาร์โมนีดูเช่นนี้ ตรงไลน์เนี่ยมาปัวหาปัวตรงหาเมนไลน์บ่เนาะเอาก็ดูดีหาฮาร์โมนีเริ่มมาไอ้เนาะไอ้เก่าจะเนาะตะคุ้งเท่าไรไหมเท่าเบียร์เบียร์เสร็จตรงจากกูจะเอาในเลยไม่ได้มีทรานสปุกซะใช่ไหมทรานสปุกมาเอามาฟูซิมิโต้ช่วยเลยไหมฟูซิมิโต้ช่วยรู้ยังไหมแต่ไม่ช่วยรู้ว่าจะเช่นบ่มูดีบีก็ดีบ่มูดีบีดอกฟูซิมิโต้พิจิพิจิไม่ได้หมดทรีซิมิโต้พิจิพิจิไม่ได้เลยอะไรเนี่ยนี่น่าท้องจีเลยบ่เนาะไอ้กูเนี่ยเส้นเบียร์แ
5 cm short ပေးလိုက်မယ်အောက်က5 cm short တဲ့ကတော့ကိစ္စမရှိဘူးဘာဖြစ်လို့လဲသူက major minor မရှိတဲ့အတွက်ကြောင့်ပေါ့နော်အဲ5 cm short တာကကိစ္စမရှိဘူးเนาะโอเคအဲ့ဒါဆိုရင်ကျွန်တော်တို့နားထောင်ကြည့်ရအောင်เนาะအောက်က harmony နှစ်လိုင်းကိုကျွန်တော် mute လုပ်ပြီးတော့ဒီလိုင်းမဲ့ရင်ဖွင့်ကြည့်ပြမယ်โอเคเอาก็เนาะฮาร์โมนีนี้ตะไลฉันจะแทรกจีได้มั้ยเนาะเอาก็รอบถัดตะไลโนาะปานในนี้บาริก็ดาโกเอเมซินรอบแต่เฉยๆเนาะอาศัยปิดตัวคว่ําวอลลุ่มอโตเฉยๆบาอโตเฉยๆไปแล้วกูใจตัวโกบันนี่กูชอบหลุดเลยอ่ะเนาะไอ้หลุมเดียวเราหลุดเลยมาဖြစ်ပါတယ်เนี่ยเนาะโอเคนะรอบต่อไปก็เอฟเฟคซ์หลุดได้หาเลยกูจะปะมั้ยเนาะဒီกองอ่ะဆိုဒီกองนี้ကိုကျွန်တော်ออริจินัลไดเมทาเลยมั้ยเนาะဒီအောက်ကဟာတော့မလို့ကျွန်တော်မြူးလုပ်ထားလိုက်မယ် FX နဲ့လုံးမယ်ဆိုလို့ရှိရင်ထုံးစံလိုက်ကျွန်တော်က harmony လုံးမယ် line ကို FX ကိုเนาะသွားလိုက်မယ်သွားပြီးွားလို့ရှိရင် my preset ဆိုတော့ကိုယ်ပိုင်ကို preset တစ်ခုလုံးမယ်ဖြစ်နေကြ plus ကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးွားလို့ရှိရင်နောက်တစ်ခုလိုက်ရှာလိုက်မယ်နှစ်ခုလုံးလုံးဆိုင်မလို့ဘောเนาะပထမတစ်ခုနိုင်လဲကျွန်တော်လုံးလို့ရတယ်ဒါဒုတိယတစ်ခုအနေနဲ့ကျွန်တော်တို့FX ဆိုင်လုပ်တဲ့နီးလေးတခုပြောတာဖြစ်ပါတယ် pitch shift ဆိုရှိတယ်နော် pitch shift ဆိုနှိမ့်နေမယ် pitch shift ကနှစ်ခုရှိတယ် multi shift နဲ့နော် multi shifter နဲ့နော် pitch shifter တခုလေကျွန်တော်က multi shifter တခါတည်း multi shifter နဲ့ပဲကျွန်တော်သုံးမယ်ဖြစ်တယ်နော် multi shifter ကျွန်တော်နှိမ့်နေမယ်ဟာဒီမှာနော် vocal ရှိတယ် percussion ရှိတယ် general ရှိတယ်ကျွန်တော် vocal လုံးမှာဖြစ်တော့ vocal ကိုကျွန်တော်ရှိမယ်နော်အဲ့မှာ drum work ဆိုတဲ့ line ရှိတယ် drum work ဆိုတာဒါကတော့ကျွန်တော် original vocal နဲ့ကျွန်တော် effect သုံးထားတဲ့ vocal နဲ့ level ကိုကျွန်တော်ချိန်မှာဖြစ်တယ်နော်octave f octave f ဆိုတော့ octave တစ်ခုလုံးကိုကျွန်တော် f လောက်မှာเนาะကျွန်တော်အကုန်လုံးကျွန်တော်တိုးပြီးတာကျွန်တော်ပြမယ်เนาะဖွင့်ကြည့်မယ်ဆိုရင်เนาะ okay octave f လောက်ပြမယ်သိတာအောင်ကျွန်တော် 100% နေပဲကျွန်တော်တိုးမှာเนาะอ
artef ဆိုတာကတော့ကျွန်တော်တို့ကပြောရင်ဥပမာကျွန်တော်တို့ကစီဒိုနှုတ်ကိုဆိုရတယ်ဗျာဒိုဇစီပေါ့နော်စီနှုတ်ကိုဆိုရတယ်ဆိုရင် middle C ကနေပြီးတော့နောက် octave တစ်ခုသွားတယ်ကြာ high C ဖြစ်သွားလိမ့်မယ်နော်အဲ့လိုမျိုးပြောမယ်အပေါ်က drive wave ကတော့ကျွန်တော်တို့ကပြန်ဖွင့်မယ်ဆိုရင်ဒါဆိုရင်ကျွန်တော်က original drive တန်ပေါ့နော်မပါတော့ဘူးနော်နော်ဒါ octave တင်ရ octave app ကဗောလုံးအနေနဲ့ကျွန်တော်ဘယ်လောက်တိုးမှလဲဘယ်လောက်ကျယ်မှလဲဆိုတာဟာမျိုးကျွန်တော်ကလှုပ်ရွှေ့လို့ရမှာဖြစ်ပါတယ်နော်ဒါတော့ fit app fit app ဆိုတော့ fit semido app လောက်တဲ့ဟာပေါ့နော် full appနော်ခုနကတည်းကကျွန်တော်တို့အတူတူပဲနော်နော်ဒါ fit down drive နေကျွန်တော်ရှော့ပြန်မယ် drive တယ်မပါဘူး original drive တယ်မပါပဲနော်ဒါ octave octave ကခုနကပြောရမယ်။ဟာနော်ကိုကဒိုနှုတ်နဲ့ဆိုရဲဆိုရင်ဒါ low octave ဒိုဖြစ်သွားနိုင်မယ်။နောက်ဒိုတခုရောက်သွားတဲ့ဟာမျိုး။ကိုပန်ကိုကြိုက်သလိုကျွန်တော် level လေးနေ။နော်။ချိန်လို့ရတယ်ကျွန်တော် drive ကိုကျွန်တော် short ရယ်။ဒါလို့ short ရဲဆိုကျွန်တော်အပေါ်မှာโอเคဒီကောင်ကိုကြိုက်သွားပြီဆိုရင်ထားလိုက်တော့ဒီကောင်ကိုကြိုက်သွားပြီဆိုဒီကောင်ကျွန်တော်လို့သုံးမယ်သုံးပြီးသွားရင်အပေါ်ကနော်ဒီအပေါ်ကဒီ original တန်းနဲ့ကျွန်တော်တို့ကအဲ miss ပြန်လုံးပါဦးအဲ့တော့ကျွန်တော်တို့ကသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကနော်ကျွန်တော်ဖြစ်နိုင်လို့ရှိရင်လည်းကျွန်တော်ကတော့ဒီ drive နေကိုကျွန်တော်အကုန် short လာတယ် short ပြီးတော့ harmony ဘယ်တော့က harmony တစ်လိုင်းပဲကျွန်တော်လိုချင်တာလေ harmony ပဲလိုချင်တယ်ဒီတက်ပို့ပြီးတော့ဟိုလှုပ်ရှင်လဲဆိုလို့ရှိရင်တော့ duplicate လုပ်ပြီးတော့ off the app အတွက်တက် octave down အတွက်တက်တက်တခုချင်းစီလုပ်ပေါ့နော်အဲလိုမျိုးလေဒါတော့ကိုအဆင်ပြေသလိုပေါ့နော်ကျွန်တော်သုံးချင်သလိုကျွန်တော်သုံးလို့ရမှာနော်ဖြစ်ပါတယ်ခင်ဗျအဲဒီအခုနော်အခုကကျွန်တော်ပြောခဲ့တာကတော့ vocal harmony ကိုဘယ်လိုလုပ်လို့ရမလဲ fx နဲ့လုပ်လို့ရတယ်ပြီးတော့တခြား transpose လုပ်ပြီးတော့ကျွန်တော်လုပ်လို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောခဲ့တာဖြစ်ပါတယ်ခင်ဗျအားလုံးပဲ thank you ပါ